ဟင်းချုံမုံကိုဟင်းပွဲတဲ့ပမာဏနည်းနည်းလေးထည့်ပေးလိုက်အောင်နဲ့အဲ့ဒီဟင်းပွဲရဲ့အရာသာကိုတော်တော်လေးကောင်းမွန်လာစေတဲ့ပစ္စည်းတစ်မျိုးပါဟင်းချုံမုံကိုအင်ဒရွန်များဟင်းချတဲ့နေရာမှာအသုံးပြုကြပါတယ်တချို့ကြတော့လည်းကျွန်တော်အသုံးမပြုဘူးဘာကြောင့်လဲဆိုတော့တို့ထင်တာကကျွန်တော်တို့ဟင်းချုံမုံကညံထိုင်းစေတာပေါ့နော်တချို့ကလည်းကျွန်တော်တို့သွေးတိုးစေတယ်ပြီးတော့ရိုးပြော့ရွာကတွေအောင်ဖြစ်စီနေပေါ့နော်တချို့ကြတော့ကျွန်တော်ဟင်းချုံမုံပါတဲ့ဟင်းတွေစားပြီးပြီဆိုရင်ကျွန်တော်ခေါင်းကိုက်တယ်ခေါင်းမူးတယ်မအီမသာဖြစ်တယ်ပြီးတော့ကျွန်တော်နေမကောင်းတဲ့လိုမျိုးဖြစ်တာပေါ့နော်ဒီတော့ဒီဟင်းညွန်မုံတွေကတကယ်ပဲကျွန်တော်တို့ဒီယောဂဘောင်းစုံတွေကိုဖြည့်စင်နိုင်သလားဆိုတာကိုဒီဗီဒီယိုမှာကျွန်တော်ကသိစိတ်ပြောတော့မှာခင်ဗျာပထမအဆုံးကျွန်တော်တို့သိထားမှာကဟင်းညွန်မုံဆိုတာကျွန်တော်တို့သူ့ရဲ့ဓာတုဗေဒနာမည်ပေါ့နော်မိုနိုဆိုဒီယမ်ဂလူတမိတ်အတူကောက်အနေနဲ့ MSG လို့ခေါ်ပါတယ်သူ့တွေးရှိခဲ့တာကကျွန်တော်အရင်ကတော့မကြားသေးဘူးဗျသူကနှစ်ပေါင်း100ကျော်လောက်ပဲရှိတယ်ပေါ့နော်သူ့ရဲ့တမိုင်းကြောင်းကဒီတော့ကျွန်တော်တို့ဒီနှစ်ပေါင်း100ကျော်လောက်ရှိတဲ့ဟင်းချုံမုံကိုဘယ်သူကနေပြီးတော့တွေ့ရှိခဲ့ပြီးတော့တည်ထွင်ခဲ့ရလဲဆိုတော့ကျွန်တော်ဂျပန်ကဓာတုဗေဒပညာရှင်တယောက်ဖြစ်ပါတယ်သူ့နာမည်ကခေကွနိုင်းအခိတာလို့ခေါ်ပါတယ်ဒီဓာတုဗေဒပညာရှင်အဆိုရင်တရက်မှာသူ့အမျိုးသမီးကနေပြီးတော့သူ့ဒီလိုမီဆိုဆုပေါ့နော်သူကဂျပန်ဟင်းရည်တစ်မျိုးပေါ့နော်အဲ့ဒီမှာအဲ့ဒီဟင်းရည်ကခိုင်းရတဲ့မတူပဲနဲ့ပို့ပြီးတော့အရာတာထူခဲ့ပြီးတော့ကောင်းမွန်နေရဘူးဒီဓာတုဗေဒပညာရှင်ကသူကသတိထားမိတာပေါ့နော်နောက်ပြန်မှသူကသတိချာလေးဒီအစာပလာလေးပြန်ပြီးတော့ထည့်ကြည့်လိုက်တော့မှဒီဟင်းရည်ကဒီလိုမျိုးအရာတာကောင်းမွန်နေရဆိုတာဒီရင်ကြီးထဲတာကခိုင်းရတဲ့နည်းနည်းများတော့အကြောင်းမလို့ဖြစ်တာပေါ့နော်အဲ့ဒီတော့သူကဓာတုဗေဒပညာရှင်လျောက်သူကဒီရင်ကြီးထဲမှာဘယ်လိုမျိုးဓာတ်ပစ္စည်းတွေများပါလို့ပဲဒီဟင်းရည်ကိုဒီလိုမျိုးထူခဲ့တဲ့ကောင်းမွန်တဲ့အရာတာကိုပေးဆွဲနိုင်တယ်ဆိုတာကိုသူကသိချင်တာပေါ့နော်ဒီတော့သူကတခွဲခန်းထဲမှာဒီရင်ကြီးနဲ့ပတ်သက်ပြီးတော့သူကအဲလို chemical reaction တွေလုပ်ပြီးတော့နောက်ဆုံးမှသူကဒီဟင်းချုံမုံကိုရရှိလာပါဘောနော်ဒီဓာတုဗေဒပညာရှင်ကသူကဟင်းချုံမုံရအောင်ထုတ်ပြီးတော့သူကပြောတယ်ဒီဟင်းချုံမုံကသူကလုံးဝတခြားအရာတိုင်းနဲ့မတူပါဘူးကျွန်တော်တို့ချင်းငန်ဆက်ခါပေါ့နော်အဲ့လိုမျိုးအရာတိုင်းနဲ့လုံးဝမတူပါဘူးသူ့ကိုဟင်းထဲမှာထည့်လိုက်မယ်ဆိုရင်အဲ့ဟင်းရဲ့မူလအရာတာကိုသူကတဆင့်ကိုမြင့်ပြီးတော့ဘောနော်အဲ့လိုမျိုးအရာတာကိုကောင်းမွန်စေတဲ့ပစ္စည်းဆိုပြီးတော့သူကပြောတာပေါ့နော်ဒီတော့အဲ့ဒီဟင်းချုံမုံရဲ့အရာတာကိုသူက umami flavor ဆိုပြီးတော့သူကနာမည်ပေးခဲ့တာပေါ့နော်နောက်ပိုင်း1906ခုနှစ်ရောက်တော့ဒီဓာတုဗေဒပညာရှင်ကသူ့ရဲ့တငယ်ချင်းနဲ့ပေါင်းပြီးတော့သူတို့ကအဂျီနိုမိုတိုဆိုတဲ့ကုမ္ပဏီကိုတီထောင်ပြီးတော့ဒီလိုမျိုးခင်းအင်ဂျုံမုံတွေကိုအကြီးကျယ်ကျွန်တော်တို့စက်ရုံနဲ့လိုက်ပြီးတော့ဗောနော်အကြီးကျယ်ထုတ်ပြီးတော့ရောင်းချခဲ့ပါတယ်ဒါပေမဲ့အချိန်မှာထုတ်တဲ့ဒီဟင်းဂျုံမုံကတော့သူကရင်ကြီးရဲ့နေထုတ်တာမဟုတ်ပါဘူးသူကနောက်ထပ်နီလန်းနေရှာပြီးတော့ဒီရင်ကြီးထက်နည်းနည်းဈေးတက်တာလဲဗောနော်ကျွန်တော်ပြောင်းဖူးလို့ကြံလို့ပြီးတော့ကစုံဥစိုက်တဲ့ကျွန်တော်တို့နည်းနည်းလေးဈေးတက်တာတဲ့ PC ရနေပြီးတော့သူကဒီဟင်းချုံမုံရဲ့အရာတာကိုရအောင်ထုတ်နိုင်ခဲ့တာပေါ့နော်အဲ့လိုကြောင့်မလို့ပဲဟင်းချုံမုံကသူကဈေးတက်တာတယ်အရာတာလည်းကောင်းမွန်တယ်အချိန်မှာတော်တော်လေးကိုနာမည်ပေါက်ပြီးတော့တော်တော်လေးကိုရောင်းအားကောင်းခဲ့တာပေါ့နော်ဒီဟင်းချုံမုံကဂျပန်မှာစထုတ်တော့ဆိုရင်သူကဒီလူနေမှုအဆင့်တန်းပေါ့နော်လူနေမှုအဆင့်တန်းနဲ့မြင့်တဲ့ထဲရပဲသူကစပြီးတော့တုံးပြုခဲ့တာပေါ့နော်သူတို့ကဒီဟင်းချုံမုံကိုဘယ်လိုမျိုးကြွညာရလဲဆိုတော့ကျွန်တော်တို့ဒီဟင်းချုံမုံကဆိုရင်ဖြစ်ပေါ့နော်သူကအရာတာလည်းကောင်းတယ်အဟာရလည်းရှိတယ်ပေါ့နော်အကယ်၍တင်ရတာခင်မိတဲ့အင်ရှင်မှာဖြစ်ကျင်နေဆိုရင်ဒီဟင်းချုံမုံကိုတင်ရမိဖို့ကြောင့်မှမရှိမဖြစ်အတုံးပြုဖို့လိုအပ်တယ်ဆိုပြီးတော့ဒီလိုမျိုးကြွညာရီမာကတ်တင်းနဲ့သူတို့ကလုပ်ခဲ့တာပေါ့နော်ဒီလိုနဲ့ပဲဒီဟင်းချုံမုံကဒီဂျပန်မှာရောဒီအာရှဘက်မှာရောတွင်တွင်ကျယ်စပြီးတော့တုံးပြီးတဲ့နောက်ပိုင်းမှာဒီဒုရကဘာစစ်ပြီးမှဆိုရင်အဲ့ဒီဟင်းချုံမုံထုတ်တဲ့ကုမ္ပဏီကနေပြီးတော့သူကအနောက်တိုင်းမှာရောကဘာတဝန်းလုံးဖြစ်အောင်ဆိုပြီးတော့သူကစပြီးတော့ဖြန့်ချိခဲ့တာပေါ့နော်အဲ့လိုနဲ့ပဲဒီအနောက်တိုင်းမှာပေါ့အထူးသဖြင့်အမေရိကန်တွေမှာဆိုရင်သူတို့ကဒီငါးတက်တာလို့ပါလို့နော်အဲ့လိုမျိုးဘူးနဲ့ထည့်တဲ့အစားအသောက်တွေမှာဟင်းချုံမုံတွေကိုတွင်တွင်ကျယ်နဲ့အသုံးပြုခဲ့ပါတယ်။ဘာကြောင့်လဲဆိုတော့ဒီဟင်းချုံမုံထည့်လိုက်တဲ့ဆိုရင်ဒီအစားအသောက်တွေရဲ့အရသာကသူကတော်တော်လေးကိုကောင်းမွန်လာတာကိုတွေ့ရှိရတာဘုံလို့ပါ။ဒီလိုနဲ့ပဲဟင်းချုံမုံကကဘာတဝန်းလုံးမှာအိမ်တိုင်းနီးပါးမှာအသုံးပြုတဲ့ပြီးတော့မီးဟိုရောင်တိုင်းမှာရှိတဲ့ပစ္စည်းတစ်ခုအနေနဲ့သူကနာမည်ရှိလာတာပေါ့နော်။ဒါပေမဲ့အိုက်ခေအိုက်ခါနေပြီးတော့ဒီဟင်းချုံမုံရဲ့ဒီနာမည်ကောင်းတဲ့အကြောင်းအနေပြီးတော့ပေါ့နော်။ဒီဟင်းချုံမုံကလုံးဝကောင်းတယ်။လုံးဝအိမ်တိုင်းရဲ့မီးဟိုရောင်တိုင်းမှာရှိတဲ့ဆိုတဲ့ဒီအနေထားနေပြီးတော့ပေါ့နော်။ကျွန်တော်အခုခေတ်နောက်ပိုင်းပေါ့နော်။အဲ့နောက်ပိုင်းမှာဟင်းချုံမုံကလုံးဝခုနအရှိမပြောသလိုမျိုးကျွန်တော်တို့ညံထိုင်းနေပြီးတော့တွေးတိုးတယ်အယိုးပြော့ရွာကလည်းဖြစ်တယ်ပြီးတော့ခေါင်းကိုက်တယ်ဒီလိုမျိုးပေါ့စားတဲ့ယောဂဘောင်းစုံကိုပေးစားနိုင်တဲ့ပစ္စည်းတစ်ခုအဖြစ်လို့အဲ့ဒီလောက်ထိဘယ်လိုမျိုးနာမည်ကျသွားရလဲဆိုတာကျွန်တော်တို့1968ခုနှစ်မှာဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်တစ်ခုကြောင့်လို့ပဲဖြစ်ပါတယ်1968ခုနှစ်မှာဆိုရင်ဒီရိုဘဆိုတဲ့လူတယောက်နေပြီးတော့သူက New England Journal of Medicine ပေါ့နော်အဲ့ချိန်မှာဒီ Journal ကဆေးပညာလောကမှာတော်တော်လေးကိုနာမည်ကြီးတဲ့အဖွဲ့အစည်းတစ်ခုပဲဖြစ်ပါတယ်။အဲ့ဒီအချိန်မှာ Robert တင်ခဲ့တဲ့စာထဲမှာဘာတွေပါလဲဆိုတော့သူကပြောတယ်။သူကဒီဟင်းချုံမုံပါတဲ့ဟင်းလျာတွေပေါ့နော်။အထူးသဖြင့်သူက Chinese restaurant တွေမှာပေါ့နော်။တရုတ်စားတောက်ဆိုင်တွေမှာသွားပြီးတော့စားတောက်စားပြီးပြီဆိုရင်သူကခေါင်းကိုက်တာလို့ခြေလက်ထုံကျင်တာလို့ပြို့ကျင်တဲ့အန်းကျင်တာခေါင်းမကြည့်တာစတဲ့နေမကောင်းတဲ့လက္ခဏာတွေဖြစ်တာလို့သူကဒီစာဆောင်ထဲမှာရေးခဲ့တာပေါ့နော်။အဲ့ဒါလို့ဖြစ်တာကလည်းဒီဟင်းလျာထဲမှာပါတဲ့ဒီဟင်းချုံမုံကြောင့်မလို့ပဲဆိုပြီးတော့သူက personal အနေနဲ့သူကထင်ခဲ့တာပေါ့နော်။အဲ့ဒီစာဆောင်ထဲမှာဆိုရင်ဒီ Chinese restaurant syndrome ဆိုတဲ့ဒီစကားလုံးပါလာတာပေါ့နော်။သူကဘာလို့ဆိုလိုချင်တာလဲဆိုတော့ဒီတရုတ်စားတောက်ဆိုင်တွေမှာသွားပြီးတော့စားပြီးပြီဆိုရင်ကျွန်တော်တို့
syndrome no syndrome so yoga lakshana baung so mo pyo da ba ti lo myo kaung kai da lo che le thong jin lo pyo da lo kaung ma ji ya lo sa lakshana wo khan sa ya de so de di sa galon tong nong wo tu a yi kha da ba a de lo myo ro ba ni pi lo di phwe si si wo tu lo myo sa tin kha de a chain ma so yin တခြားလူတွေကလည်းသူတို့စီမှာလည်းဒီလိုမျိုးလက္ခဏာတွေခံစားရတယ်ဆိုပြီးတော့ဝင်ပြီးတော့ထောက်ခံကြရမှာနော်အဲကနေစပြီးတော့ပဲဒီဟင်းရုံမွန်းဆိုတာကျွန်တော်တို့ညံထိုင်းစေတယ်ပြီးတော့နောက်မှမှာတွေးတိုးစေတယ်ရိုးပြောက်ယောဂါတွေစတဲ့ဟင်းရုံမှာမကောင်းမှုဆိုတဲ့ဒီအကြောင်းအရာတွေကတဖြည်းဖြည်းနဲ့ကျွန်တော်တို့နာမည်ပို့ဖို့ပြီးတော့ကြီးလာတာပေါ့နော်အဲ့ဒါချင်းမှာတချို့ဆိုင်တွေကအထူးသဖြင့်ဒီ Chinese restaurant တွေကသူကဒီလုံးဝ no MSG added ပေါ့နော်လုံးဝဟင်းရုံမထည့်ထားဘူးဆိုတဲ့ဟာကိုဒီလိုမျိုးတစိကပ်ပြီးတော့ကိုသူတို့ဆိုင်လေးဖွင့်ခဲ့ကြတာပေါ့နော်ကက်ဆမ်မာတွေကလာပြီးတော့မစားမှာဆိုတဲ့အတွက်ကြောင့်လို့ဒီလိုမျိုးတွေလုပ်ခဲ့တာပေါ့နော်ဒီတော့ဒီစားဆောင်တင်ခဲ့တဲ့ရိုဘတ်ရဲ့လက္ခဏာတွေကတကယ်ပဲဟင်းရုံမှောင်ဖြစ်တာလားဆိုတော့အဲ့ချိန်မှာညှင်းခုန်ကြတာပေါ့နော်ညှင်းခုန်တဲ့အဖွဲတွေကလည်းသူကပြောတာကျွန်တော်ဒီရိုဘတ်ကိုထောက်ခံတဲ့လူတွေမှာလည်းသူတို့ကလက္ခဏာလုံးဝတထင်းမဲ့တဲ့တူတာလည်းမဟုတ်ပါဘူးတချို့ကလည်းလက္ခဏာတယောက်တစ်မျိုးစီပဲဖြစ်ကြတာများတယ်ပြီးတော့ဟင်းတွေစားတဲ့အခါမှာဆိုရင်လည်းကျွန်တော်ဟင်းရုံမှောင်တစ်မျိုးတည်းကိုစားတာမှမဟုတ်လားကျွန်တော်ဟင်းတွေအများကြီးထဲမှာမိမိနဲ့မတည့်တဲ့အစားအသောက်တွေပါလာနိုင်အောင်ပေါ့နော်ပြီးတော့ဒီဟင်းထဲမှာပါတဲ့ဟင်းရုံမပမာဏလည်းအရန်နေတာကြောင့်မလို့ကျွန်တော်အာယုံကြောထိနိုင်ကြရအရန်ကိုနေတယ်ဆိုပြီးတော့ညင်းကုန်ကြတာပေါ့နော်ပြီးတော့အရေးကြီးဆုံးကသူရိသနာလေ့လာချက်ရာကျွန်တော်ဒီဟင်းရုံမကလူတွေရဲ့အကျမ်းမရေးကိုထိခိုက်နေတယ်ဆိုတာကိုတတိယလေးမပြသနိုင်တာဆိုတဲ့အချက်ပဲဒီတော့ကျွန်တော်ဟင်းရုံမကတကယ်ပဲကျမ်းမရေးကိုထိခိုက်နေတာပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ World Health Organization ကျွန်တော်ကမ္ဘာကျန်းမာရေးအဖွဲ့အနေပြီးတော့1989ခုနှစ်ကတည်းကသူကထုတ်ပြန်ချက်ထုတ်ပြီးတာပါဒီဟင်းရုံမကတော့လုံးဝ safe ဖြစ်တယ်ပြီးတော့တခြားမိဖို့ကြောင့်သုံးပစ္စည်းတွေကျွန်တော်တို့ C တွေ S တွေကျွန်တော်တို့ဒီတခြားဟင်းခွက်အမွေးကြိုင်တွေနဲ့အတူတူသုံးလို့ရပါတယ်ကျွန်တော်လုံးဝ safe ဖြစ်တယ်လို့ WHO ကပြောခဲ့ပြီးတာပါသူတို့ရဲ့သူတွေတင်တာလေးရဲ့အခြေအရကလည်းဒီဟင်းရုံမတွေကကျွန်တော်တို့ရောဂါလက္ခဏာတွေကိုဖိစေတဲ့အထက်မပါဘူးဆိုတာကိုသူတို့ကပြောခဲ့ပါတယ်ပြီးတော့ဟင်းရုံမရဲ့ဖွဲ့စည်းပုံကလည်းခုနအရှိန်မှာပြောခဲ့လို့သူက monosodium glutamate ပေါ့နော်ဒီ sodium ဓာတ်နဲ့ glutamate ဆိုတဲ့ပစ္စည်းအရလည်းကျွန်တော်ခန္ဓာကိုယ်နေပြီးတော့တဘာဝအတိုင်းခန္ဓာကိုယ်အပြင်ကိုပြန်ပြီးတော့ဆွန့်ထုတ်နိုင်တဲ့ပစ္စည်းတွေပါပြီးတော့ဆိုဒီယမ်ဓာတ်ဆိုတာကလည်းကျွန်တော်စားရင်းမှာပါတဲ့ပစ္စည်းပဲဖြစ်ပါတယ်အဲဒါကြောင့်မလို့လေဟင်းချုံမုံကလုံးဝ safe ဖြစ်တယ်ဆိုပေမဲ့ကျွန်တော်စားချင်တဲ့တော့စားလို့အဆင်မပြေပါဘူးဘာကြောင့်လဲဆိုတော့တို့ကပမာဏအများကြီးစားရတဲ့ဆိုရင်ကျွန်တော်စားတဲ့ကျွန်တော်ဒီဆိုဒီယမ်ဓာတ်ကိုခန္ဓာကိုယ်ထဲအများကြီးထည့်လိုက်တဲ့အခါမျိုးမှာဆိုရင်တွေးတိုးတဲ့လူတွေဆိုရင်ကျွန်တော်တွေးတိုးလက္ခဏာတွေခံစားရတတ်ပါတယ်ဒါပေမဲ့တချို့လူကလည်းဒီဟင်းချုံမုံပါတဲ့ဟင်းလျာတွေကိုစားပြီးရင်သူတို့ကလုံးဝခုနပြောသလိုကောင်းမှုလားကောင်းကြိုက်တာအဲ့လက္ခဏာတွေဘာဖြစ်လို့ခံစားရလဲဆိုတော့ကျွန်တော်အထင်ကတော့ဒီမှာ2မျိုးရှိပါတယ်ပထမတစ်မျိုးကတော့ခုနပြောသလိုပဲဒီဟင်းချုံမုံမှာ monosodium glutamate ဒီ sodium ဓာတ်တွေပါတော့ကြောင့်မလို့သူကတွေးတိုးရှိရဲ့လူတွေဆိုရင်ကျွန်တော်တို့အများကြီးမစားသင့်ပါဘူးတကယ်လို့တွေးတိုးရှိရဲ့လူကဒီဟင်းချုံမုံကိုလည်းထည့်ထားတယ်ပြီးတော့စားရတဲ့လုံးဝငန်အောင်ထည့်ထားတဲ့ဒီအစားအသောက်ကိုစားမိတယ်ဆိုရင်လည်းကျွန်တော်တို့တွေးတိုးလက္ခဏာတွေဖြစ်ပြီးတော့ကျွန်တော်နေလို့မအီမသာဖြစ်တာတချို့ဆိုလည်းကောင်းကြိုက်တာကောင်းမှုတာစားရလက္ခဏာတွေဖြစ်နေပါတယ်နောက်တစ်ခုကတော့စိတ်ကြောက်မလို့ပဲပြောရမှာပေါ့ဘာကြောင့်လဲဆိုတော့ကျွန်တော်ငယ်ငယ်လေးကတည်းကဒီဟင်းချုံမုံကလုံးဝမကောင်းဘူးကျွန်တော်ယောဂအပေါင်းဆုံးဖြစ်နေတဲ့ဆိုတော့ဒီအတိတရားကကျွန်တော်ကြားကြားနေတာပေါ့နော်အဲကြောင့်မလို့ပဲကျွန်တော်ဟင်းချုံမုံပါတဲ့ဟင်းတွေကိုစားလိုက်ပြီဆိုရင်တချို့ကကိုမကြိုက်တဲ့ပစ္စည်းပေါ့နော်ကိုမကောင်းဘူးလို့ထင်တဲ့ပစ္စည်းတွေကိုစားမိတဲ့အခါမျိုးမှာဆိုရင်ခဏပြောတဲ့လက္ခဏာတွေကျွန်တော်နေလို့မကောင်းတာနာမည်မသာဖြစ်တာခေါင်းကိုက်တာစားရတာဖြစ်နေတာပေါ့နော်ဒီတော့ဒီဗီဒီယိုကြည့်ပြီးတဲ့အချိန်မှာကျွန်တော်နောက်ဆုံးမေးချင်တာကနောက်ဟင်းချက်ရင်ဟင်းချုံမုံထည့်အောင်မလားပေါ့နော်ဟင်းချုံမုံထည့်ရတာကြောက်သေးသလားပေါ့နော်A ကတော့ကျွန်တော်ဟင်းချုံမုံကိုအရင်ကတည်းကစားလာတာအခုလည်းဆက်စားမှာပဲဆိုတဲ့အဖွဲ့ရယ်ပြီးတော့ B ကတော့ဟင်းချုံမုံထည့်တယ်ဆိုတာဟင်းမချက်တဲ့လူတွေမှတုံးတာကျွန်တော်ကျမတို့လိုဟင်းချက်ကျွမ်းတဲ့လူကလုံးဝမလိုပါဘူးဒီဟင်းချုံမုံကိုပြီးတော့ C ကတော့ဟင်းချုံမုံကိုဘယ်လိုအားပဲပါပြောပြောလုံးဝမစားပါဘူးဆိုတဲ့အဖွဲ့ပါဒီ ABC ဆိုတဲ့အဖွဲ့၃ဖွဲ့ထဲမှာမိမိကဘယ်အဖွဲ့ထဲပါလာလဲဆိုတာကို comment မှာမှတ်ခင်ပေးပါဦးနော်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ